ဒီနေ့တော့ mirror skin လို့ခေါ်တဲ့ Kitari Ultra ကိုကျွန်တော် review လုပ်ပေးသွားမှာဖြစ်ပါတယ်။ဘာကြောင့် mirror skin လို့ခေါ်ရလဲဆိုရင်သူ့ဈေးတန်းနဲ့တုံးထားတဲ့ specification တွေအရ market ထဲမှာရှာကြည့်လိုက်မယ်ဆိုရင်ဒီကောင်ကိုရှင်းနေတဲ့ကောင်တကောင်းမှမဟုတ်ရှိကြပါမယုံရင်ရှာကြည့်လိုက်ပါ။ specification အရဆိုရင်သူ့မှာတုံးထားတဲ့ mediatek dimensity 1000ကြီးကိုကျန်တဲ့ကောင်တွေကဘယ်ကောင်ကရှင်းနိုင်မလဲ။ okay အဲ့ mirror နဲ့မှာထုတ်တာဒါ snapdragon 665တို့နော်နောက်က720တို့အကောင်တွေထုတ်ထားတဲ့ကောင်တွေကဘလို့ရှင်းနေမလဲပြီးသွားရင်ဈေးတန်းအရာကိုဈေးတန်းအရာမှာဒီကောင်က4သိန်း900ဝန်းကျင်ပေါ့နော်ဆို5သိန်းအောက်မှာပဲရှိတယ်အဲ့ဈေးတန်းအရာဆိုရင်ရောသူ့လောက်ဒီစပက်တွေသုံးနိုင်ပါမလားဟောအဲ့ဒါကြောင့်ဒီကောင်ကိုရေရေကြီးကျွန်တော်က mirror skin လို့ခေါ်ရတာပါဆိုတော့ Xiaomi က mic တော့ mic တယ်ဗျသူက10 year anniversary မှာတခါတည်းကိုရှင်းသမျှဟာအကုန်လုံးကိုတခါတည်းကေးပြီးတော့ကိုထုတ်ထလိုက်တာပါဆိုတော့နှလုံးထုတ်လိုက်တယ်နှလုံးစလုံးကအကုန်လုံးကိုခီးသွားတယ်ပေါ့နော်နောက်တစ်ခါဒီ Redmi ရထုတ်ခဲ့တဲ့ series မှာကျွန်တော်ကဒီ Kitari Ultra ကိုအကြိုက်ဆုံးမှာအရင်တော့ကထွက်လာခဲ့တဲ့ Kitari i ကို Kitari Racing Edition ကိုနောက်တစ်ခါ Yu Kitari 5G ကို Redmi 10X 5G တို့ထက်ကိုဒီကောင်ပို့ပြီးတော့သဘောကျတယ်ကျွန်တော်နဲ့ဆိုရင်ဒါပို့ပြီးတော့ perfect ဖြစ်တယ်သုံးရတာလည်းပို့ပြီးတော့အဆင်ပြေတယ်လို့ကျွန်တော်ထင်မိပါတယ် design အနေနဲ့တော့ကျွန်တော်မပြောတော့ဘာကြောင့်လဲဆိုတဲ့အခါကျတော့ first impression video မှာကျွန်တော်ပြောပြီးသွားပြီဖြစ်လို့ပါဟောဒါမှလည်းပြောပါဦးမယ်လက်ရှိမှာဘာလို့ Kitari Ultra ကိုဒီကောင်ကprocessor camera နဲ့ထုတ်လိုက်တာလဲပေါ့နော်အဲ့တခုတော့ကျွန်တော်သိသဘောမကျမိဘူးဘာလို့လဲဆိုတော့အခုနောက်ပိုင်းမှာ product တွေကတိတ်ပြီးတော့ခက်စားလာတာမရှိတော့ဘူးအခုခက်စားနေတာက punch hole လေးတွေနဲ့ပါဒီမှာဟိုမှာသူက punch hole လေးထည့်ပေးလိုက်ရင်လုံးဝကို perfect ဖြစ်သွားမယ်လို့ကျွန်တော်ထင်တယ်အဲ့ဒါကိုဘာစိတ်ကူးနဲ့များဒီ product လေးထည့်ပေးလိုက်တာလဲပေါ့နော်အဲ့ဒါကဘလို့မှကိုကျွန်တော်စဉ်းစားလို့မရတဲ့အရာပါကိုလီချင်းကြီးကိုတေချာမေးကြည့်ချင်ပါတယ်ကြုံခဲ့ရင်ပေါ့ဗျာ okay ဟော product camera ဖြစ်သွားတဲ့အတွက်ကြောင့်မလို့ display ဘိုင်းကလုံးဝ full view ဖြစ်သွားတာအဲ့ချက်ကတော့တော်တော်လေးကိုသဘောကျပါတယ်ပြီးတော့ရင်ဒီ product camera ဖွင့်လိုက်တဲ့အချိန်မှာ effect လေးတွေဝင်သွားတယ်တော်တော်လေးလှပါတယ်ကျွန်တော် lighting လေးတွေဆိုလဲကိုကြိုက်တယ်လို့ပြောမိထားလို့ရတယ်သူကဒီ camera မှာဟို lighting လေးတွေပါသွားတာမဟုတ်ဘဲ display မှာသူက lighting effect လေးနဲ့ပေါ့နော် lighting နေရာနေပြီးတော့နည်းနည်းလေးဆုသွားပြီးတော့ product နေရာလေးကိုဆုသွားတယ်လို့မျိုးလေးဖြစ်သွားတာလေးကအဲ့အားလေးကိုပို့ပြီးတော့သဘောကျပါတယ်ဒီ Kitari Ultra မှာသုံးထားတဲ့MediaTek Dimensity 1000 Plus ကိုတော်တော်လေးကိုကြွေမိတာပါသူများလည်းပြောကြတယ်ကတော့ဒီကောင်က H5 နဲ့ကိုတော်တော်များများလိုက်ရှင်နိုင်တယ်ဒန်းတူလောက်သွားကြတယ်လို့ပြောတာဆိုတော့ဆက်စားချင်းတော့မယုံငယ်ဘူးဒါပေမဲ့တကယ်သုံးကြည့်လိုက်တဲ့အခါမှာတော့လုံးဝကိုမိုက်ပါတယ် MediaTek ဖြစ်ပေမဲ့လည်းကျွန်တော်သုံးကြည့်တဲ့အနေအထားမှာ heavy gain တွေဆော့တယ်ပေါ့နော်နောက်ကဗီဒီယိုတွေကြည့်တယ် Multitasking နဲ့ Perfect Success Run ကြည့်တဲ့အနေထားတောင်မှဒီဆက်ကပူလာတာမျိုးမတွေ့ရဘူးPUBG ကိုကျွန်တော်က graphic ကိုအမြင်ဆုံးထားတဲ့ HDR နဲ့ ultra tick ထားပြီးဆော့တဲ့အနေထားကိုတော့မှဒီတနားကြီးနှစ်နားကြီးလောက်ဆော့လိုက်တဲ့အနေထားမှာတော့ဆက်ပူလာတာမရှိဘူးလေလက်ထဲမှာနွေးနွေးလေးပဲဖြစ်လာတာအဲ့ချက်ကိုသဘောကျပါတယ်ပုံမှန်ဖုန်းတွေမှာဆိုရင်နောက်ဝင်စဉ်ဒီတခြား MediaTek သုံးထားတဲ့ chipset တွေမှာဆိုရင်ဘာဖြစ်လာလဲဆိုတော့အဲ့လိုမျိုး PUBG ကို graphic အမြင်ဆုံးနဲ့ထားဆော့လိုက်တဲ့ဆိုရင်တနားကြီးနှစ်နားလောက်ကြာတဲ့အခါမှာဆက်ကတိတိကျကျပူလာတာကိုတွေ့ရတယ်ဒါပေမဲ့ဒီမှာတော့အဲ့လိုမရှိတဲ့အတော့ကြောင့်မလို့တော်တော်ကြီးကိုသဘောကျပါတယ်ဒီ frame rate တွေကလည်းလုံးဝ drop ဖြစ်သွားတာမျိုးမရှိဘူး smooth တော်တော်လေးကိုဖြစ်နေပါတယ်daily use အနေနဲ့ daily driver အနေနဲ့သုံးကြည့်တဲ့အနေထားမှာကလည်းလုံးဝလက်တော်တာမျိုးဟန်တော်တာမျိုးတွေမရှိပါဘူးအဆင်ပြေပြေချောချောငွေသုံးလို့ရဆိုတော့ဒီကောင်ရဲ့ Dimensity 1000 Plus နဲ့သုံးထားတဲ့ performance ကြီးကိုတော်တော်လေးကိုကြွေမိနေပါတယ်ဆိုတော့ဒီတစ်ခါ Redmi Kitari Ultra ရဲ့ display မှာကျွန်တော် error နည်းနည်းတွေ့ပါတယ် error နှစ်ချက်တွေ့ပါတယ်ပထမတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့နေရောင်ခြည်အောက်သုံးဖို့ဆိုရင်ကျွန်တော်အပြင်ဘက်အလင်းရောင်ကောင်းကောင်းရတဲ့အချိန်မှာဖုန်းသုံးတယ်ဆိုရင် brightness ကကောင်းကောင်းမလင်းတာရယ်နောက်တစ်ချက်ကဘာလဲဆိုတော့ sharp နဲ့များနေတဲ့ error ရယ်ပါအဲ့ဒီချက်ကတော့ကျွန်တော်တွေ့မိပါတယ်ဆိုတော့ brightness အနေထားဘလို့ရှိလဲဆိုကျွန်တော်ဒီလိုမျိုးအခန်းထဲမှာသုံးနေရဆိုရင်ပြဿနာမရှိဘူးအလင်းရောင်ကောင်းကောင်းမြင်ရတယ် screen တွေပါလဲကြီးကြီးလေးလေးပြပြသာသာမြင်ရတယ်ဒါပေမဲ့နေရောင်ခြည်အောက်မှာသုံးနေဒါမှမဟုတ်အပြင်ဘက်ပေါ့နော်ဒီအလင်းရောင်ကောင်းကောင်းရတဲ့အောက်မှာသုံးနေဆိုရင်သူ့ရဲ့ဒီ brightness level ကနည်းနည်းသွားတာကိုကျွန်တော်တွေ့ရပါတယ် 50% လောက် brightness level ထားပြီးတော့ကျွန်တော်နေရောင်ခြည်အောက်မှာသုံးကြည့်တဲ့အနေထားမှာဆိုရင် display ကအာယုံကိုတော်တော်လေးကိုစိုက်ပြီးတော့ကြည်ရတယ်တော်တော်လေးကိုမှင်းနေတယ်ကျုပ်ပြပြီးတော့ကြည်ရတယ်ဗျအဲ့တော့အခါကျတော့ကျွန်တော်တို့မျိုးတည်းမျက်မှတ်တည်းရတဲ့သူတွေတော့ကတော့ဒါတိတ်အဆင်မပြေဘူးဗျအဲ့လိုဖြစ်နေလို့ဆိုပြီးတော့ကျွန်တော် 100% အပြည့်ထိထားတင်တဲ့ခါမှာလဲခုနထက်နည်းနည်းလေးပဲပိုကောင်းလာတာတွေ့ရတယ်ဟောတုံးရတာကဒီနေရောင်ခြည်အောင်မှတုံးမယ်ဆိုရင်ဒါတိတ်အဆင်မပြေဘူးအဓိကအဖြစ်တော့ကျွန်တော်တို့ဓာတ်ပုံတွေရိုက်တဲ့အခါတွေမှာဆိုရင်အဲ့လိုမျိုးဖြစ်နေတယ်ဆိုကို view finder ထဲမှာဘာတွေပေါ်နေလဲဆိုတော့ကိုကကောင်းကောင်းမမြင်ရဘဲနဲ့ဒီ composition လွဲသွားတာမျိုးလေးတွေဟိုမှာကောင်းပြက်သွားတာခြေပြက်သွားတာမျိုးလေးတွေလက်ပြက်သွားတာမျိုးလေးတွေဖြစ်တယ်တယ်ဗျအဲ့ဒီချက်ကတော့တိတ်တော့သဘောမကျဘူးဒီတစ်ခေါက် Kitari Ultra ကိုဘာလို့မျိုးအဲ့ဒီ nix ကိုရှော့လိုက်တာလဲကျွန်တော်မစဉ်းစားတတ်ပါဘူးဆိုအရင်တော့ထွက်ခဲ့တဲ့ model တွေကသူ့ရဲ့ nix level ကဒီ850တို့900ဝန်းကျင်လို့တွားနေတယ်ဒါပေမဲ့ဒီ Kitari Ultra မှာကကျွန်တော် 500 nix ပဲရှိတဲ့အတွက်ကြောင့်မလို့ဘာလို့ဒီ compromise လုပ်လိုက်တာလဲဆိုတာကိုကျွန်တော်တော်တော်လေးကိုစဉ်းစားလို့မရတာပါအဲ့ဒီချက်တစ်ချက်ရှိပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ sharp နဲ့များနေတာပါ
ရှောင်းနဲ့များတာကတော့ဒီ Kidati Ultra မားတွေမဟုတ်ပါဘူးအရင်တုန်းကထွက်ခဲ့တဲ့ကျွန်တော် Redmi Tenix 5G မှာလည်းအရှောင်းနဲ့များတဲ့အဲ့ဒါလေးပါလာပါတယ်ဘလင်းနေမှာတိတာလဲဆိုတဲ့အခါကျကျွန်တော်တို့ video တွေကြည့်တဲ့အခါဒါမှမဟုတ်ရင်သူ့ရဲ့ဖုန်းနဲ့ video ရိုက်ပြီးပြန်ကြည့်တဲ့အခါမှာတိတာပါတယ်သဘင်တွေဆိုရင်တအားကိုနှက်မှောင်နေပြီးတော့ရှင်းရှင်းလင်းဖြစ်နေတယ်နောက်တစ်ခါမျက်နှာတွေမှာလည်းရှောင်းနဲ့တွေတအားကြီးတင်ထားတာမျိုးတွေဖြစ်နေတယ်ဗျဆိုတော့အဲ့ဒီချက်လေးကတော့တိတ်တော့အဆင်မပြေပါဘူးပုံမှန်မျက်လုံးနဲ့ကြည့်မယ်ဆိုရင်တော့အဲ့ရှောင်းနဲ့များတာမသိတာမျိုးတကယ်ကိုပေါ့နော်ဒီလေးကြကြကြည့်နေတဲ့သူတွေတော့ကတော့အဲ့ရှောင်းနဲ့များတာလေးကတော့ဒါစိတ်ထဲမှာကတိကောင်းဖြစ်စေပါတယ်အဲ့မှာတခုမွေးချင်တာကပေါ့နော်ဘာလို့မို့ဒီ Xiaomi ကတမို့ Redmi ကဒီရှက်နဲ့များတဲ့ error ဖြစ်လာတာလဲပေါ့ Redmi 10X 5G မှာလည်းဖြစ်တယ်အခု K30 Ultra မှာလည်းဖြစ်ပြန်ပါပြီဘာလို့ဖြစ်တာလဲပေါ့နော်အဲ့လိုအနေထားရောက်ဆိုရင်သူတို့ရဲ့ဒါ display နည်းပညာကမလိုက်နိုင်တာလားတမို့ error တွေပါလာတာလားဒါမှမဟုတ်ဆိုရင်ဒီ software ကြောင့်မလို့လားပေါ့နော်အဲ့ဒီချက်တော့ရှိပါသေချာတာတခုကတော့ဒါ software ကြောင့်မဟုတ်ဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့လည်းနောက်ထပ် version update ကိုတော့တစ်ချက်တော့စောင့်ကြည့်ရပါဦးမယ်တခါလေးမှာသူတို့ကအဲ့လိုမျိုး error လေးတွေကိုဒီ software နဲ့ရှင်းတတ်တယ်ဆိုတော့နောက် update မှာများအဲ့လိုများရှင်းပြမလားဆိုတာတော့ကျွန်တော်တို့တစ်ချက်စောင့်ကြည့်ရပါဦးမယ်။ဟို channel အပိုင်းနေအယောင်ထွက်အပိုင်းနေနောက်တစ်ခါ color ဘိုင်းနေမှာကတော့သူ့ရဲ့ display ဘန်ကိုတော့အပြည့်ပြောစရာလုံးဝမရှိပါဘူး။ဆိုတော့ကျွန်တော်ကအလုံးကနေပြီးသွားတဲ့အချိန်အင်မြရောက်တဲ့အချိန်နေမှာဆိုရင်မလုပ်လဲဆိုတော့ဒီတချင်းနားထောင်တာမျိုးတွေနောက်တစ်ခါ Netflix ကဇာကားကြည့်တာမျိုး stream i1 ကနေဇာကားကြည့်တာမျိုးတွေပြီးသွားရ YouTube ကနေပြီးတော့ hard app video လေးတွေကြည့်တာမျိုး tech နဲ့ပတ်သက်တဲ့ video လေးတွေကြည့်တာမျိုးတွေအခါဒီမှာဆိုရင်ဒီအတန်ထွက်ကောင်းတဲ့ဒီ K30 Ultra speaker လေးတွေကိုတော်တော်လေးကိုသဘောကျတယ်။သုံးထားတဲ့ stereo speaker နှလုံးကလည်းတကယ်ကိုအတန်ထွက်ကောင်းပါတယ်။ကျွန်တော်တချင်းနေနောက်ထောင်တဲ့အခါဒီမှာဆိုရင် travel တဲ့ base stand တွေကလုံးဝတည်တည်ကြားနေရပါတယ်။ပြီးတော့ video ကြည့်တဲ့အခါဒီမှာဆိုရင်လည်းကျွန်တော်တို့တနက်ပြတဲ့အတန်နဲ့တော့ဘုံပြတဲ့အတန်တွေကလုံးဝတည်တည်ကြားနေရတယ်။ဥပမာပြောရရင်တော့ပတ်ကြည်ပြတဲ့ဆိုရင်လည်းကျွန်တော်တို့ဘုံပင်ဖြစ်လို့ဖြုတ်လိုက်တဲ့အတန်လေးပေါ့နော်။အဲ့အတန်လေးကအစားတည်တည်ကြားနေရဆိုတော့ဒီကောင်းရဲ့ speaker ကဒါ main range ထဲမှာတော်တော်ကောင်းတဲ့ speaker လို့ပြောလို့ရပါတယ်။ဆိုတော့ဒီတစ်ခါ K30 Ultra မှာကျွန်တော်ကြိုက်တဲ့ဒီ camera function တွေ၄မျိုးလောက်ပါလာပါတယ်။ဘာလဲဆိုတော့ပထမဆုံး function ကသူ့ရဲ့ဒီ OIS က stabilize တော်တော်ဖြစ်သွားတာရယ်နောက်တစ်ချက်ကဘာလဲဆိုတော့ audio zoom ရယ်360 sound recording ရယ်ပါလာတာရယ်နောက်တစ်ချက်ကဘာလဲဆိုတော့ super steady mode ပါလာတာရယ်ပြီးတော့ရင်ဘာလဲဆိုတော့ movie frame ဆိုတော့ကျွန်တော်တို့ frame လေးနဲ့ရိုက်လို့ရတယ် photo frame လေးသုံးဖို့ movie frame လေးပါလာတယ်အဲ့ကောင်လေးတွေကိုတော်တော်သဘောကျပါတယ်ပထမဆုံးချက်ကဘာလဲဆိုတော့ OIS ပါ OIS က mirage level ဖုန်းတို့လို့မှာဆိုရင်ဒီကောင်းလောက် stabilize ကောင်းတဲ့ဖုန်းမရှိသေးဘူးလို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့သူရဲ့ stabilizer ကတော်တော်ကြီးကောင်းပါ။ OIS ကကောင်းကောင်းကြီးကို handle လုပ်ပေးထားနိုင်တယ်ပေါ့နော်။ကျွန်တော်က video ရိုက်တဲ့အချိန်မှာ lens ရှော့ပြီးတော့ကျွန်တော်ရိုက်ကြည့်တယ်။အဲ့ဒီထားမှာဒီ moving clip လေးတွေကလုံးဝ handshake မဖြစ်ဘူး။ game board တင်ထားသလိုမျိုးနည်းနည်းငြိမ်ငြိမ်လေးဖြစ်နေတယ်ဗျ။အဲ့ပြီးတော့နည်းနည်းလေး speed တင်ပြီးတော့ရိုက်ကြည့်တဲ့အနေထားပေါ့နော်။ lens ရှော့တော့ speed တင်လိုက်တယ်။တင်ပြီးတော့ရိုက်ကြည့်တဲ့အနေထားမှာလည်း handshake တွေမရှိဘဲနဲ့ stabilizer တော်ဖြစ်နေတာကိုတွေ့ရပါတယ်။ဆိုတော့အဲ့လို stabilizer ဖြစ်တာကိုမကျင်နေသေးဘူး။ထပ်ပြီးတော့ stabilizer ဖြစ်ချင်သေးတယ်ဆိုရင်ကျွန်တော်တို့ဒီအပေါ်က notify button မှာပါတယ် stabilizer movie ဆိုတဲ့မုတ်ကိုဖွင့်လိုက်တာနဲ့တန်းပြီးတော့လုံးဝကိုညင်ဆင်းသွားပြီးတော့လုံးဝပေါ့ကင်မရာအကြီးနဲ့ရိုက်ထားတဲ့မျိုးဖြစ်သွားတယ်ဆိုတော့အဲ့ function ကလုံးဝကိုမိုက်ပါတယ်ကျွန်တော်တို့ကတော့ပြောမယ်ဆိုရင် key twin line နဲ့ဒီဓာတ်ပုံလေးတွေရိုက်တာတမို့ movie clip လေးတွေ short clip လေးတွေရိုက်တာမျိုးလေးဆိုရင်အဲ့ကောင်ကတော်တော်ကြီးကိုကောင်းနိုင်ပါတယ်နောက်ပြီးတော့ခါကျတော့ video editing နဲ့တွဲသုံးလိုက်မယ်ဆိုရင်လုံးဝကို perfect ဖြစ်သွားမယ် function လေးတွေပါနောက်တစ်ချက်ကဘာလဲဆိုတော့ခါကျတော့ဒီ audio zoom ပါ mirage level phone တလုံးမှာ audio zoom ပါလာတယ်ဆိုတာကတကယ်မညုံနိုင်တဲ့အဖြစ်ပါဆိုတော့ audio zoom ဆိုတာကကျွန်တော်တို့ flagship level phone တွေမှာသာတို့ကထည့်ကြတာဒီ mirage level တွေမှာထည့်ပေးထားတာကကျွန်တော်ထင်တယ်ဒီ K30 Ultra တလုံးပဲရှိပါအောင်ပဲနောက်တစ်ခါပါလဲဆိုတော့360 sound recording ပေါ့နော်ဒီကောင်က speaker ကိုလုံးဝဒါမျိုးထည့်ထားပြီးတော့ကျွန်တော်လုံးဝပတ်ချလေမှာရှိတဲ့အတန်တွေကို recording ဖတ်နိုင်တယ်အဲ့ function ကတော့ပတ်ဝန်းကျင်ကအတန်တွေအကုန်စုညံတယ်အကုန်ပါလာတယ်ဗျအဲ့ကောင်ကတော့ကျွန်တော်ကတော့ကြိုက်တော့ကြိုက်တယ်ဒါပေမဲ့တချို့နေရာမှာဆိုရင်တော့တိတ်အဆင်မပြေဘူး audio zoom ကလည်းအတူတူပါပဲ mirage level ဖုန်းတလုံးဖြစ်တဲ့အတွက်ကြောင့်မလို့ audio zoom က flagship level နဲ့ရှင်လို့မရပါဘူးသူစီးတဲ့ထဲမှာတော့သူ့ရဲ့ audio zoom ကတော်တော်လေးကို quality ကောင်းနေတာကိုတွေ့ရပါတယ်ဆိုတော့ဒီ camera function ထဲမှာနောက်ထပ်ကြိုက်တဲ့ function တစ်ခုရှိပါသေးတယ်အဲ့ကောင်ကဘာလဲဆိုတော့ movie frame ပါဆိုတော့အရင်တုန်းက Xiaomi ဖုန်းတွေမှာ movie frame ပါလာခဲ့တယ်အဲ့ကောင်ကဘယ်မှာပါလာလဲဆိုတော့ portrait mode မှာပဲပါလာခဲ့ပါတယ် landscape ပုံတွေကြိုက်တဲ့ခါမှာဆိုရင်တိတ်ပြီးတော့အဆင်မပြေခဲ့ဘူးဒါပေမဲ့ဒီ K30 Ultra မှာပါလာတဲ့ movie frame ကကျွန်တော်တို့ဓာတ်ပုံရိုက်တဲ့အခါဒီနောက်တစ်ခါ video ရိုက်တဲ့အခါဒီမှာဆိုရင်ပို့ပြီးတော့ effective ပို့ဖြစ်လာတယ်။အရာကပို့ပြီးတော့ပို့လှသွားတယ် movie frame ပြောရင် cinematic color ပုံစံ cinematic glow ပုံစံဖြစ်သွားတယ်ဗျ။အဲ့ fashion ကိုတော်တော်လေးကိုသဘောကျပါတယ်။ကျွန်တော်ကလည်းအဲ့လိုမျိုး color လေးကြိုက်တဲ့ခါကျတော့ဓာတ်ပုံရိုက်ကြည့်တဲ့အနေထားဒီမှာဆိုရင်လုံးဝလှတယ်ဖရင်လေးဂျားထဲမှာဖြစ်နေတဲ့အတွေ့အကြုံမျိုးကိုကြည့်ရတာအမြင်တစ်မျိုးဖြစ်သွားတယ်ဗျ။နောက်တစ်ခါ shot clip လေးတွေရိုက်တဲ့အခါမှာဆိုရင်အရင်တော့ဆိုကျွန်တော်က video ထဲမှာသွားပြီးတော့ edit လုပ်တဲ့အချိန်မှာဘေးမှာ frame လေးတွေထည့်ထည့်ပေးရတယ်ဆိုတော့အဲ့ဒါကအလုပ်တစ်ခုပိုသွားတယ်ဒါပေမဲ့ဒီ K30 Ultra နဲ့ရိုက်တဲ့ video တွေမှာတော့အဲ့လိုထည့်ပေးစရာမလိုတော့ဘူး stabilize ကလည်းဖြစ်တယ်ပြီးတော့ရင်အပေါ်မှာ movie frame လေးပါလာတယ်ပြီးတော့ cinematic frame လေးပါလာတယ်ဗျာအဲ့ဒါကြောင့်မို့လို့ဆိုတော့ရိုက်ပြီးတော့တခါတည်း edit ထဲမှာထည့်ပြီးတော့
ပြင်လိုက်တာနဲ့တင်းပြီးတော့ပုံလေးလှလာလေးထွက်လာဆိုတော့ဒါကျွန်တော်တို့ပို့ပြီးတော့အဆင်ပြေသွားတယ် landscape ရိုက်မယ်ဆိုရင်လည်းပုံကောင်းကောင်းလေးထွက်လာတယ်လူပုံလေးတွေရိုက်မယ်ဆိုရင်လည်းပုံလှလာလေးထွက်လာဆိုတော့ဒါကျွန်တော်တို့အဆင်ပြေဆုံးသဘောကျဆုံး function တစ်ခုပါနောက်တစ်ချက်ကပါလဲဆိုတော့960 frame per second နဲ့ကျွန်တော်တို့ slow motion video ရိုက်တဲ့အချက်ပါအိုက်ကွန်လေးကလည်းမိုက်ပါတယ်ဆိုတော့တခြား brand တွေမှာတော့ပါခဲ့ဘူးတယ်ဒါပေမဲ့ဒီ K30 Ultra မှာပါလာတဲ့960 frame per second ပို့ပြီးတော့သဘောကျမိပါတယ်ပို့ပြီးတော့လည်း smooth ဖြစ်ပါတယ်ဆိုတော့တစ်ဆက်ကတည်းက frame 960ရိုက်ထားတဲ့အားမှာ slow motion လုပ်လိုက်တာဆိုတော့ပုံမှန်အားဖြင့်ဆိုရင်အဲ့လိုမျိုး slow motion ချလိုက်စမ်းထစ်နဲ့နည်းနည်းထောက်ဖြစ်နေတယ်ပေါ့ကြည်ရတာဒါပေမဲ့ဒီ K30 Ultra မှာတော့အဲ့လိုမဟုတ်ဘူးသူကလုံးဝ smooth ဖြစ်လေးနဲ့ slow motion ပြတဲ့အချက်မှာလည်းလုံးဝ slow လေးဖြစ်နေတာဆိုတော့အိုက်ကွန်လေးကသဘောကျတယ်ကျွန်တော်ဆိုင်းရစီတော့ကလည်းရိုက်ထားသမျှတွေမှာဆိုရင်ထောက်တာမျိုးထစ်တာမျိုးမရှိဘူးနဲ့တော်တော်လေးကိုလှနေတာကိုတွေ့ရပါတယ်နောက်တစ်ချက်ကပိုကောင်းသွားတဲ့အချက်ကဘာလဲဆိုတော့ AI မဟုတ်ပါအရင်တော့ရှောင်းမီရဲ့ AI ကကောင်းတော့ကောင်းတယ်ဒါပေမဲ့ဒီ K30 Ultra ကပါလာတဲ့ AI ကပိုပြီးတော့ upgrade ဖြစ်သွားတယ်ပိုပြီးတော့ကောင်းသွားတယ်လို့ပြောလို့ရတယ်ကျွန်တော်ဓာတ်ပုံတွေရိုက်ကြည့်တဲ့အခါမှာဒီအိမ်တွေပေါ့နော်နောက်တစ်ခါအဆောက်အဦတွေဘေးဒီနေကိုရိုက်ကြည့်တဲ့အခါမှာဘေးဒီပုံစံတက်ပြီးပေါ်လာတယ်အရင်တော့အဲ့လိုမျိုးပဲနဲ့ဒီကောင်းကင်ကြီးကိုသွားချင်းပြီးတော့သူက sky ဆိုပြီးပြတာမျိုးတွေဂျုံရတယ်ဒါပေမဲ့ဒီ K30 Ultra မှာတော့အဲ့လိုမဟုတ်တော့ဘူးဘီဒီပိုင်းတွေပြရဲနောက်တစ်ခါကောင်းကင်ရိုက်လိုက်မယ်ဆိုလည်းကောင်းလုံးဝပေါ့နော်ဒီ sky ဆိုတာကိုပြရဲ cloud ဆိုတာကိုပြရဲတပ်မုံတွေရိုက်ကြည့်တဲ့အခါမှာလေတိမ်နေရရှင်းရှင်းလေးမြင်နေရတယ် color တွေ detail တွေ contrast တွေကတော်တော်လေးကိုကျန်းပါတယ်ပြောမယ်ဆိုရင်တော့ကျွန်တော်ဆန်းရသမျှတော့ဒီ mirror camera ထဲမှာအကျဉ်းဆုံးလို့ပြောလို့ရပါတယ်ဆိုတော့ K30 Ultra ရဲ့ camera function ထဲမှာနောက်ထပ်ကြိုက်တဲ့ function တစ်ခုရှိပါသေးတယ်အဲ့ကောင်ကဘာလဲဆိုတော့ clone ဆိုတဲ့ function မှာအရင်တုန်းကကျွန်တော်တို့ရဲ့ပုံတွေကို clone ရိုက်ချင်တယ်ဆိုရင်panorama နဲ့ရိုက်ပေးရတယ်ဒါပေမဲ့ဒီ K30 Ultra မှာတော့ panorama နဲ့မဟုတ်တော့ဘဲနဲ့ဒီ clone ဆိုတဲ့ function ကိုဖွင့်ပြီးရိုက်လိုက်တာနဲ့ကျွန်တော်ကလူပုံတွေကိုခွဲပြီးတော့သုံးကိုခွဲပြီးရိုက်လို့ရတယ်လို့နောက်တစ်ခါ video ရိုက်မယ်ဆိုရင်လည်းကျွန်တော်တို့ကလူပုံတွေကိုနှစ်ကိုခွဲပြီးတော့ရိုက်လို့ရဆိုတော့တော်တော်လေးကိုအဆင်ပြေသွားပါတယ် K30 Ultra မှာသုံးမိထားတဲ့ product camera လေးကတော်တော်လေးမိုက်ပါတယ် 20 megapixel ကိုသုံးမိထားတဲ့အတွက်ကြောင့်မလို့ပုံထွက်လေးတွေကကောင်းတယ်လို့ပြောလို့ရတယ်တော်တော်လေးလှသွားပါတယ်ကျွန်တော်ရိုက်ကြည့်တဲ့ခါမှာလဲကျွန်တော်ပုံလေးတွေကပို့ပြီးတော့လှသွားတယ်လို့ကျွန်တော်ညီမလေးရိုက်ကြည့်တဲ့ခါမှာပူသူ့ပုံကပို့ပြီးတော့ရုပ်ဆိုးသွားပါတယ်ဗျစားပါသူ့ပုံလေးတွေကပို့ပြီးတော့လှသွားတယ်အပြင်းနဲ့လုံးဝမတူတော့ဘူးမျက်လုံးလေးတွေဝိုင်းသွားတယ်အသားလေးတွေဖွေးသွားတယ်နှာခမ်းနီလေးတွေအယောင်လေးတွေတင်သွားတယ်ပေါ့နော်အဲ့လိုလေးဆိုတော့ဒါကော်မော်လေးတွေရောယောက်ျားလေးတွေရောဂျိုင်မဲ့ဆက်ဖီလို့ပြောလို့ရပါတယ်ဆိုတော့ဒီတစ်ခါ K30 Ultra မှာပါလာတဲ့သူ 4500mAh battery ရဲ့ battery consumption မှာတော်လေးကိုသဘောကျပါတယ် media ni dimensity 1000 plus ရဲ့နောက်တစ်ခါသူ့ရဲ့ UI optimizing ကောင်းသွားတဲ့အကြောင်းမျိုးဒီကောင်းကို daily driver အနေနဲ့သုံးတဲ့အနေအထားမှာ2ရက်လောက်သုံးခံတာကိုတွေ့ရပါတယ်ဆိုတော့အရင်တုန်းက MINI ကဒီ UI အကြောင်းမျိုးလို့ကျွန်တော် battery consumption နည်းနည်းများတယ်လို့ထင်ရတယ်အခုဒီတစ်ခါ K30 Ultra မှာတော့အဲ့လိုမရှိတော့ဘဲနဲ့ကောင်းကောင်းကြီးကိုသူ့ UI ကောင်းကြီး handle လုပ်သွားနိုင်တယ် 4500mAh ကိုလည်းလုံးလုံးလောက်လောက်ထိန်းသွင်းနေတာတွေ့ရပါတယ်ကျွန်တော်နေတာ daily driver သုံးနေဆိုတော့ gain လေးတစ်ခါလေးပြင်းမှာစော်တယ်နောက်တစ်ချက်ကပါလဲဆိုကျွန်တော်တို့အဓိကအများဆုံးအဖြစ်တော့ social media မှာအချိန်ကုန်တာရယ် YouTube မှာအချိန်ကုန်တာရယ်နောက်တစ်ခါinternet ပေါ်မှာ search ဖတ်တာရဲ့အဲ့အချိန်သုံးချိန်မှာကျွန်တော်အများဆုံးသုံးပြပါတယ်ကျန်တဲ့နေရာကတော့ဒီ video ကြည့်တာတော့တချင်းထောင်တော့တော့ဒါကတော့တရက်မှာတနေ့သုံးဖို့နှစ်နေ့လောက်ပဲသုံးတဲ့ဆရာခါကြတော့ဒါကျွန်တော်တော်ဒါလုံလောက်တယ်ဗျနှစ်ရက်ကိုကောင်းကောင်းကြီးကိုအသုံးခံပါတယ်ပြီးတော့ရင် 33 ရဲ့ feature ပါတဲ့အတွက်ကြောင့်မလို့ 0 to 100% ပြည့်အောင်ဆိုတော့ကလည်းဒါတနေ့ဝင်းချိန်မှာကြာတယ်ဆိုတော့တော်တော်လေးကိုသဘောကျပါတယ်ကျွန်တော်ကလည်းအသွင်းတာကြာတာကိုဘလို့မှစိတ်မရှိတတ်တဲ့သူဆိုတော့ကျွန်တော်တို့ကတော့ဒါခွက်တိလို့ပြောလို့ရပါတယ်ဆိုတော့ overall conclusion အနေနဲ့ကျွန်တော်ပြောပြရမယ်ဆိုရင်ဒီ K30 Ultra ကိုဆွဲဆောင်သုံးနေတဲ့ဒူရီပထမဆုံးတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ daily driver နဲ့လုံးဝ smooth ဖြစ်တဲ့သုံးနေတဲ့နောက်တစ်ချက်ကဓာတ်ပုံကောင်းကောင်းနဲ့ဓာတ်ပုံလှလှလေးတွေရိုက်ရှင်နေနောက်ပြီးသွားရင် video short clip လေးတွေပေါ့နော်အိုက်ကွန်လေးတွေရိုက်ရှင်နေ twilight နဲ့ video clip လေးတွေရိုက်တာမျိုးတငယ်ချင်းတွေနဲ့ video clip လေးမျိုးတွေရိုက်တာမျိုးလေးတွေတို့လည်းအဆင်ပြေတယ်ပြီးသွားရင် game ကိုမှကောင်းကောင်းဆော့ကျင်တဲ့ဒူရီโอเคစက်ပူမှာလဲတိတ်ပြီးမစိုးရင်တဲ့ဒူတွေတော်တော်လေးကိုမိုက်ပါတယ်ဆိုတော့နောက်တစ်ချက်ကပါလဲဆိုတော့ဈေးနှုန်း5သိန်းအောက်မှာအကောင်းဆုံးဖုန်းကိုရှားနေတဲ့ဒူတွေအတွက်ကတော့ဒီ K30 Ultra ကအသင့်တော်ဆုံးပါတကယ်လို့ K30 Ultra နဲ့ကျွန်တော်ဘယ်သူတွေနဲ့ကိုရှင်းနေခြင်းလဲဟုတ်ဘယ်ကောင်လဲရှင်းနေခြင်းလဲဆိုတာကိုဒီအောက်က comment မှာဝင်ရောက်ယူပေးကြပါဦးကျွန်တော်နောက်တစ်ပတ်ကျရင်ကိုဖြုတ်ကြီးကိုကောင်းကောင်းကြီးခေါ်ပြီးတော့ဖြုတ်ခမ်းပေးပါမယ်စတာပါကောင်းကောင်း comparison ကျွန်တော်လုပ်ခိုင်းပါခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ